အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါ Manchester United အသင်းကတော့သူတို့ရဲ့ယာယီနီးပြသစ်ကိုဒါဘယ်လိုပြောမလဲအခုပဲစပြီးတော့တရားဝင်ထုတ်ပြန်ကြေညာခဲ့တယ်ယာယီနီးပြသစ်ကိုကြေညာပြီးတဲ့အချိန်မှာယာယီနီးပြသစ်နဲ့မီဒီယာတွေရဲ့မိတ်ဆက်ပွဲနောက် Premier League ပွဲစဉ်တွေရဲ့သတင်းစာရှင်းလင်းပွဲတွေကိုလည်းပြုလုပ်ခဲ့တယ် United ရဲ့ယာယီနီးပြသစ်ဖြစ်တဲ့ Ralph Rangnick ကတော့ဒါသူ့အသင်းရဲ့ပတ်သက်လို့သူစတင်ပြောခဲ့တာကကျွန်တော်အသင်းဟာပြိုင်ဘက်အသင်းကိုအမြဲစိုးမိုးထားပြီးတော့ပွဲကို control လုပ်ထားတဲ့ပွဲအသင်းအဖြစ်အမြဲတမ်းရအောင်စွမ်းဆောင်သွားမယ်လို့ဆိုထားတယ်ပွဲတစ်ပွဲကို control လုပ်တာကအပွဲတိုင်းကို control လုပ်တိုင်းတဲ့အသင်းတစ်သင်းဖြစ်ရအောင်တည်ဆောက်သွားမယ်ဒီသင်းဟာကျွန်တော်ရဲ့အဓိကရည်ရွယ်ချက်ပဲလို့ပြောလိုက်တယ်ဒါနောက်တစ်ခုကတော့နမေကျော် superstar Cristiano Ronaldo နဲ့ပတ်သက်လို့လည်းသူပြောခဲ့တယ်အဲ့ဒါကတော့ Cristiano Ronaldo ဟာသူ့အသင်းရဲ့နံပါတ်1အဓိကကစားမဖြစ်တယ် Ronaldo ဟာသူ့အတွက်အရေးပါဆုံးနဲ့ Ronaldo ဟာဘယ်တော့ခါမှသူ့အသင်းမှာပြဿနာဖြစ်မဲ့သူမဟုတ်ဘူးလို့ဆိုလိုက်ပါတယ်36နှစ်အရွယ်ရှိတဲ့ superstar ကစားမတစ်ယောက်ရဲ့ကြန့်ခိုင်မှုအခြေအနေကိုချီးကျူးလိုက်သလိုဒီလိုကြန့်ခိုင်မှုပြေဝတဲ့ကစားမမျိုးကိုဘယ်တော့ခါမှမတွေ့ခဲ့ဘူးလို့သူကချီးကျူးပြောကြားလိုက်တယ်တစ်ဖက်မှာတော့Manchester United အသင်းတွဲသူ့အနေနဲ့အပြောင်းရွှေ့ဈေးကွက်မှာကစားမသစ်တွေကိုခေါ်ယူခွင့်ရမလားဆိုတဲ့သတင်းတွေလည်းဒါသူကတခါတည်းပြောထားတယ်ဒီနေရာမှာ United ရဲ့ယာယီနီးပြသစ်ဖြစ်သူကChelsea အသင်းကိုနီးပြဖို့အခွင့်အရေးရခဲ့မှုတဲ့အကြောင်းဝန်ခံခဲ့တယ်ဒါပြီးခဲ့တဲ့ရာသီတုန်းက Chelsea က Frank Lampard ကိုယာဒူးကထုတ်ပယ်ခြင်းတဲ့အချိန်မှာသူ့ကိုကမ်းလှမ်းခဲ့သေးတယ်အဲ့ချိန်တုန်းက Thomas Tuchel ကိုမခေါ်ခင်သူ့ကိုကမ်းလှမ်းမဲ့ပေမဲ့၄လတာစာချုပ်အတွက်ကြောင့်သူကညှင်းဆန်ပယ်ချခဲ့တယ်သူသဖြင့်ယာဒီကုန်ပြီးမှသူ့အတွက်ဘာမှမျှော်လင့်ချက်မရှိလို့ယာဒီကုန်မှာဘလို့ပုံစံထပ်ဖြစ်မလဲဆိုတာကိုတိကျသေးချာမှုမရှိတဲ့အတွက်ကြောင့် Chelsea အသင်းရဲ့ကမ်းလှမ်းမှုကိုသူညှင်းဆန်ပယ်ချလိုက်တယ်လို့ဆိုတဲ့ဒါပေမဲ့ Manchester United အသင်းကသူ့ကိုကမ်းလှမ်းရမှာတော့ယာဒီကုန်မှာသူ့ကိုဒါနောက်ထပ်200ဒီနဲ့ဒါအပိသက်ဒါအကြံပေးဖြစ်ဆောင်ရွက်ဖို့နဲ့6လအကုန်မှာသူ့ကိုနောက်ထပ်ကားလမ်းမှုတစ်ခုရှိတဲ့အတွက်ကြောင့် United ကိုဒါလက်ခံခဲ့တယ်လို့သူဝန်ခံခဲ့တယ်ဒီနေရာမှာ Chelsea ဘက်ကဒါသူကားလမ်းမှုကိုသူ့ဘက်ကပယ်ချခဲ့ပေမဲ့ United ကိုလက်ခံတဲ့အကြောင်းပြောခဲ့ပေမဲ့ Manchester United ကိုသူကင်တွယ်ရဲ့နောက်ထပ်အဓိကအချက်ကလည်းယာဂန်ကလော့ကလီဗာပူးကိုစတင်ကင်တွယ်ကင်းကလီဗာပူးအသင်းရဲ့လူစင်းရဲ့တောင်းတင်းမှုဟာလက်ရှိ United အသင်းကအများကြီးတောင်းတင်းတဲ့အသင်းတို့ဖြစ်တဲ့အတွက်ကြောင့်ဒါကလည်းအဓိကအချက်တစ်ချက်လို့ဆိုခဲ့တယ်သူ့အနေနဲ့ Manchester United အသင်းရဲ့6လတာယာယီနီးပြဖြစ်ဆောင်ရွက်မယ်တက်နိုင်ရင် United အသင်းမှာအချိန်ကြာမြင့်စွာဆက်နေသွားဖို့စဉ်းစားထားသလိုယာယီနီးပြကနေအမြဲတမ်းနီးပြအဖြစ်ပါမျှော်လင့်ထားသလိုတကယ်လို့အဲ့ယာလူမရခဲ့ရင်တောင်မှသူ့အနေနဲ့နီးပြသစ်ရှာပုံတော်မှာအဓိကပါဝင်ပတ်သက်မယ်ဒါအပြင်2နှစ်တာကာလအတွင်းမှာသူ့အသင်းမှာအကောင်းဆုံးစွမ်းဆောင်မှုတွေပြုလုပ်သွားမယ်လို့ဆိုလိုက်တယ်ဒါသူ့ရဲ့ပထမဆုံးအင်တာဗျူးမှာတော့ကလပ်အသင်းကကစားမအသစ်တွေခေါ်ယူဖို့မခေါ်ယူဖို့ကိုလည်းမေးခွန်းထုတ်ခဲ့တယ်ဒီနေရာမှာသူကိုယ်တိုင်ကပြီးခဲ့တဲ့နှစ်ပတ်တုန်းကဆိုရင် Manchester United အသင်းရဲ့ယာယီနီးပြသစ်ကဒါဘယ်လိုပြောမလဲကစားမအပြောင်းရွှေ့အတွက်ဆောက်ရသည်မှာပေါင်တန်း100လောက်ရမယ်ဆိုပြီးသတင်းတွေလည်းတက်တယ်သူကတော့အခုလောလောဆယ်မှာဗာပြောလဲဆိုတော့လက်ရှိချိန်ကကစားမတွေကိုသူ့အနေနဲ့ဒါယင်းနီဘိုကစားမတွေရဲ့အကြောင်းကိုအသေးစိတ်သိဖို့အတွက်အဓိကပြုလုပ်ရမှာဖြစ်သလိုအပြောင်းရွှေ့ဈေးကွက်ကိုစတင်ဆွေးနွေးရမယ်အပြောင်းရွှေ့ဈေးကွက်ကိုစတင်စကားပြောရမယ်အချိန်မဟုတ်ဘူးလို့ဆိုလိုက်တယ်ဈေးကွက်တွင်းကိုကစားမသိခေါ်ဖို့ဆိုတာတော့ဒါနောက်ပိုင်းမှာစဉ်းစားသွားမှာဖြစ်တယ်ကျွန်တော်ရဲ့အဓိကအချက်ကကစားမတွေအကြောင်းကိုအဓိကလေ့လာဖို့လိုအပ်တယ်အသေးစိတ်သိအောင်သူလိုအပ်တယ်လို့ဆိုလိုက်တယ်လာမဲ့ရက်တစ်ပတ်အတွင်းမှာသူကအဓိကဒါကိုပြုလုပ်ရမှာဖြစ်သလိုကျွန်တော်အသင်းဟာပြိုင်ဘက်အသင်းတွေအားလုံးကိုအမြဲတမ်းပွဲတစ်ပွဲကို control လုပ်တဲ့အသင်းတစ်သင်းဖြစ်အောင်တိဆောက်သွားမယ်လို့ဆိုထားတယ်လက်ရှိအသင်းရဲ့ကစားမအင်အားဟာတကယ်ကိုတောင်းတင်းတဲ့အသင်းတစ်သင်းဖြစ်တယ်ဒီမှာလုံလောက်တဲ့ကစားမအင်အားလည်းရှိထားပြီးသားဖြစ်တယ်တကယ်လို့များလိုအပ်မယ်ဆိုရင် Christmas ကာလတမလို့ Christmas ကာလအပြီးမှာပဲကစားမခေါ်ယူမဲ့အစီအစဉ်ကိုသူ့ဘက်ကဆက်ပြီးဆွေးနွေးမယ်လို့ဆိုပါတယ်ဒါဒီနေရာမှာသူ့ရဲ့အပြောင်းရွှေ့မှာဟာလန်ကိုခေါ်ယူနိုင်ရင်ယူရို10သန်းပေးရမယ်ပေးခံရမယ်ဆိုတဲ့ဒါသဘောတူညီမှုတွေကိုလည်းသူကတခါတည်းပြောခဲ့တယ်အဓိကကဟာလန်ကိုကျွန်တော်ခေါ်ယူရမှာအပိုစုချင်းငွေဘောနက်10သန်းရမယ်ဂျိုရှွေကီမစ်ကိုခေါ်တဲ့အခါမှာ10သန်းရမယ်လေဗန်ဒေါစကီကိုခေါ်တဲ့အခါမှာ10သန်းရမယ်ကီလီယန်အမ်ဘပ်ပေကိုခေါ်တဲ့အခါမှာ10သန်းရမယ်ဆိုတဲ့သတင်းတွေအားလုံးကိုမှန်ကန်မှုမရှိဘူးကြောင်းတုံ့ပြန်ခဲ့တယ်သူအဓိကကတော့
ကလပ်သင်းကိုအကောင်းဆုံးပုံစံနဲ့အရင်လို Manchester United အသင်းတစ်သင်းဖြစ်အောင်သူတည်ဆောက်သွားမယ်လို့ဆိုထားတယ်လက်ရှိနေထားရတော့ကစားသမားတွေရဲ့အခြေအနေကျွန်တော်ရဲ့အတွေ့အကြုံရဆိုရင်စောင်းရသည်မှာလူဝယ်ဖို့အကောင်းဆုံးအခြေအနေမဟုတ်ဘူးလို့ဆိုခဲ့ပြီးတော့အသင်းအတွက်လက်ရှိတောင်တင်းတဲ့လူစင်းနဲ့ပဲအကောင်းဆုံးတီးဆောက်သွားမယ်လို့သူကဒါသတင်းစာရှင်းလင်းပွဲမှာဆိုခဲ့တာပါလက်ရှိနေထားရ Manchester United အသင်းကလည်းသူတို့ရဲ့နီးပြတစ်အတွက်ဒါဘယ်လိုပြောမလဲပြင်ဆင်မှုတွေအများကြီးပြုလုပ်ပေးသလိုဒါနီးပြတစ်အမြဲတမ်းနီးပြတစ်ခန့်ရမှာလဲသူ့ကိုတာဝန်ပေးသွားမယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်ဒါလက်ရှိ Manchester United ရဲ့နီးပြတစ် Ralph Rangnick ကဒီသူ့ရဲ့အင်တာဗျူးမှာဖော်ပြခဲ့တာလည်းဖြစ်တယ်ဆိုတော့အဓိကအနှစ်ချုပ်က Cristiano Ronaldo ဟာသူ့ရဲ့အဓိကနံပါတ်1ကစားမှာသူနဲ့ဘယ်တော့မှပြဿနာမဖြစ်မှာဖြစ်လို့သူဟာဘယ်တော့မှသူ့အတွက်ပြဿနာကစားမတယောက်မဟုတ်ဘူးလို့ဆိုခဲ့တယ်ဒါအပြင် Manchester United ကိုပွဲစဉ်အားလုံးကိုအမြဲတမ်း control လုပ်နိုင်တဲ့အသင်းတစ်သင်းအဖြစ်တည်ဆောက်သွားမယ်တောင်တင်းပြီးသားအသင်းဖြစ်တဲ့ကြောင့်စောင်းရသည့်ကာလမှာတော့ကစားမတစ်တွေခေါ်ယူဖို့ဒါသူ့ဘက်ကအခုလောလောဆယ်မှာစဉ်းစားသွားမှာမဟုတ်ဘူးလို့ဆိုခဲ့တာပါပြည်သက်တွေအနေနဲ့ဘယ်လိုမြင်ကြလဲ United ရဲ့နီးပြတဲ့ပေါ်သူကတော့ Crystal Palace နဲ့ပွဲကိုအိမ်ကွင်းမှာစတင်ပြီးတော့ကင်တွင်မှာလည်းဖြစ်ပါတယ်ဒါပြည်သက်တွေအနေနဲ့ကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မှမှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်